Logi weda le apa mari na me mari ta kesa glo malo di ne wi blo malo twa wi kesa ywa malo twa wi de twa ni mo kesa ywa ni patama sa du de sa tatya sa sa doutha sa wi za weda to wi blo ho kesa glo ni mo malo twa wi kesa la ki weda neba Malo twe we kisaiwa kiwera neba pe akhadi di nyala mano gilusa. Kamla dodu pa weda de mala soba. Kamla dodu pa weda de mala soba. Katru katru lupwa gla hoko luko kwa. Kamla kishi bode. Ah! Oh, pa kisaiwa nebe mala soba uye mune. Malo twe weda. Pose stupid not that be not that again. That they would the plenty. We did law. A honey won me when I lived in Yalade. Din Yalade, the soul lalipa yoga. Ten away din Yala, a honey me when I. But the same one in my little Malasova or a Uyim would in my lord where give it a double that they with the brother. Give it a neighborly. A kayak is not okay with a neighbor. I need key to the year. I play with Ali. Who name of my lord where we you are as I give it a neighbor? My lord where we you are as I give it a neighbor. Pay a card in the yala, my doggy listen. Father, I teach you what it is. But if I talk in neighbor, I love an alley. Tu no ga di nyala ke sa klo ki ni ba ko ni tebulu ke sa klo ma so si di go du le ku yi pi nyada le ke da agi awa apu apu a ti da yi kwa ta pa mi we da tebulu ni na ke lu da we bako we da fin kara ni ba ki we da di ko ni mo he da we po lo da wa so lo la pi na yi da mo we da da ga du da Emarena se me kado de fi de bla ko wa me bo kwa ho de mu de kwa ho le ko si mu ba bi mu ti no so de fi kwa lo kwa yama so ba kado de bla ko wa de bo kado de bla ame kli yo de ke anaku yo de o aplo wa de ho sa lo li aplo wa de de ko yo de ya de sa de ki de ka de ke su kli ko ri ko bla no bla na bla mi mo o de wi ဖုတနာသာတနာဟုပါချာရနေဆံမေမူနာဝေဟောမာရလီတကိနေဒီပလူလောဝခောလောဝအနေယမဆောဘာခါတော်ဝဲတာတဲ့ပလနေတတော်တော်တတော်တော်ဟိုနေမောတမောသမာလကစာယွာမပကိရိနေမဟိုနေမောပဝဲတာတေယတဲ့ဝကောဝတဲ့စေခရနေကြီးပကောဝဲတာလတသီဆောဘာဟိုနေပပလေကပူဝဟေ ကျပူပါခုနေမဖဲကျပူဒီပါခါအီမောပဝဲတာတဲ့ဘုဒ္ဓဘာတိတော်တဲ့ကပူတော်ကမနော်ဝဲတာကောအခုနေမလို့တွဲဝီကစားရွာကြီးဝဲတာနေပါဖဲအခါနေတညာလာမနော်ကြီးလွတ်သာကမတော်တို့ပဝဲတာတဲ့မလာစောပါကမတော်တို့ပဝဲတာတဲ့မလာစောပါတထူတထောလေပွားကလာဟောကောလူကောဖာအေးအနေတိကစားကလို့ကြီးနေပါလီပွားတဲ့ဒီနေတပြောနေမော มาลาโซบาเดเปลเดบอลูปัวกลานิตทรูเอกสะเกเวระเนบาลิมะปะโกตอกิปะกะมาอิดีเลตะปลอญัยมะตะกะขอกิบัวมะตะกะตุกิบัวมะตะกะซอกิบัวยัมมะเมเวดาลุมาลาโซบาเดเปลเดบอคอลอคอซีเดบัวเวบัวดัวดูวะปัวดูวะกะมะปะนีคอลอติโกวา ခဲနာဝဲမလာစောပါကလောဘူးအော်ရဲကလာနေမဟောကောလူကောခွာသာရာကြည့်ရှိပါစေနာလပွားဟောဒီပွားသာဖောဒီပွားသာတဖောပါလေဟိဟောဒီပွားဟောဒီပတ်သူဖောသာဖောမတ်တိမတ်ဘလာဖောသူဖောသာတို့ကလောကိုနေဟောဝဲတာလောအခါဟောဝဲတာဖဲ မလာစောပါကလောဘူးအော်ရဲကလာဒို့ဒို့တော့ကမ္ဘာပနီဟောတာတပနီမောလာမနာရီတပိလဲဟိဒီလာပါအော်ခုနေတိုင်သာဖို့ဒီညာလာဟူပါဝဲလီယာတိုင်သာဖို့ဒီညာလာဟူပါဝဲလီယာကမ္ဘာပြေပဝဲတာတော့လောကြီးလစ်သာလာမနာရှိရှိပါစေသာတာအေ
ခွန်တင့်ညာလာနေအခေါ်ဖားတော်လေးတမေရဟေးသာသာဟိုးဒီမူဒီခွားခေါ်လောကစီတော်မူပါဖိဖူးတီတော်သောတကမူတကခွားလူကြီးလို့ဘုမမင်းတော်ဟူးကေမေဝေတာနဲ့အစတရားတူရည်နဲ့အော်ပက္ကစယောကေဝေတာနိဗ္ဗာန်ခါနေမေဝေတာလို့တင့်ညာလာဘအခွန်နေမလာသောဘဒဘက်တဘောတဘွားခုဘွားဝေဘွားဒုဘွားသဝဖို့ခါလို့တိတပါလို့ဥယင်ကောမှုနဲ့တထုတ်တော့ဟောပေါ်လူကောပါနေမေဝေတာတင်ညာလာနေဘအသာဖွဲ့ဝဲတာကိုတော့တဟုတ်တယ်ရကစားတော့ကေဝေတဲ့နိဗ္ဗာန်နေတင်ညာလာအခုဒီမောတဲ့သာဘောတင်ညာလာဟူပါဝဲလီယာကမ္မတိပဝေတာသူတော်ကြီးကောကသာသာဘောတင်ညာလာဟူပါဝဲလီယာကမ္မတိပဝေတာနော်လောကြီးလစ်သာသီဘောတဲ့သာတပုညာတေဘူဝဲနောကသီဘောတဲ့သာတပုညာတေဘူဝဲနောကဖဲ့တတူတေသီဘောသာဘုရီလူဟူပါသာရာတိယောဝေသာသတိတဘွားတဆားရေပူပါပဲတပူပါပါလေဟေပူပါပါတပူပါပါဒီတော့ကပူပါနေပမမာပူရသည်ပတမပူရပါလေဟေပူပါပါပတမပူပမမာပါကိုဟာတဲ့အခုနေတာဧတာကိုတိညာလာဓမ္မစရိယနဲ့အစလောကကြီးချထွတ်လာရာလောင်ရဲ့ခိုင်ဒီမှုဒီခွားဒီမောတမောကသတောမမကီရိနိဗ္ဗာန်ေပွားဟောတော်သူတော်ဆတ်တထထလို့ပွားလာတဲ့အသာပေါ်တိညာလာဟုတ်ဒီဝဲဟုတ်ပဝေဒာဤမောဓမ္မတပတပုဒဝေမုတ္တိသာဖို့သူဖို့တာဒီပကပတိဒီပပတိဒီပပွားဒီပသာဒီအခုနေသက်ပတိဒီပတပွားဒီပတသာဒီပါကဤတဲ့သာပေါ်တိညာလာဟူပါဝဲလီယာကမ္မတိပဝေဒာနောလောကေလသာစီပွားတဲ့သတ္တပုညတေပူဝါနောကစီပွားတဲ့သတ္တပုညတေပူဝါနောကဖြတ်တူတဲ့စီပွားသာပုခိလူခပါသာရတိရှိပါတယ်ပါနာဧတာပေါ်တိညာလာအခေါ်သာရလီမေယားဟေပါတာသာရလီအခုနေကဲတရားတဧတာပေါ်တိညာလာအခေါ်ပညာပသိညာပါကေဝေဝီတဘောစီရာတိတ္တုသတ္တမောဓမေဟုတုသာဂရဝသဗ္ဗေမိသတ္တကာလေနသာဒေဝပဝဝတုယေဃရကိန္တုဘောရဏေသူရာသနာတထေဝိမံရာဇံရကတုဓမေနာအတ္တနောဝပဇံပဇံသာဓေမောသူရောတရားဒီစီရာစီရာကာလငါးကြောင်ရှေးကြကာလပါလုံးတိတ္တုဒီပါစေတည်းသဗ္ဗေမိအလုံးစုံလေးဖြစ်ဆုံးသောသတ္တသတ္တဝါတို့သည်ဓမ္မေတရားတော်၌သက္ကရဝါယူသည်ယင်ရှိကုန်ပြီးဟွန်းတို့ဖြစ်ပါစေကုန်သတည်းကာလေနလောက်ချင်းဆောင်းချင်းသက်လျော်လျော့ပါသောကာလ၌သမ္မာပိတ္တစွာဒေဝမိုးမင်းသည်ပဝတ္တူယူအားသုံးပါစေတည်းဘောရဏရှိနေပြည့်ကုန်သောသူရာသာနောယေတိထိယမေယောမေရယုသည်ဗလံသတ္တဝါဘောဟုရေဒီသူရဟသောဤသို့တေဝါထုတ်သူသာလျင်ရာသတယအသူရသာရသောတာသီရိနာဟုလေးညကိုလာငါရောမင်းရသည်အာရဏကိုရေပဇာယုသွေရောစေသားရောချက်ကိုရေဒီဒီဝါသောဤသို့ဤမပဇံဤသတ္တဝါအပေါင်းကိုလေးဓမ္မေနာတရားတည်းရကတုစောင့်ရှောက်တော်မူပါစေသတည်းတရားမူလူသိညာတရားအလဲကဲညီဝဲတာလူတကုမာကုသေးတပိတမလူမလောဘလူခုဘဘဝဲတာဘုသူတာကနတရားမူသူမူတာလေရလေဘုမီဝဲတာဗုဒ္ဓဘာသာဒီမူဒီခွာတတကမူတကခွာခလတိကောအာဘာရီနာဘောဂိပြဓမ္မစရိယနဲ့အစထိတလာရာလောဝဲတရတာပေါ်တိညာလောသင်္ခါရမိဝရတရာတယူဤမော
阿爸妈的呢？妈的妈，妈瓜子妈，啥么拍的地拍的瓜拍的啥地瓜该？咱那不离，离了不离，爸爸那不离，离不回来，把个路虎吧给啥地里的兄弟的都别闹，啥别闹喂，三八的他，离不路嘛，老不回来，你走了。Bawa dulu, sah dulu, kau ni mana mau tiba dah? Kau ni dah pagarat, naji wedan itu. Apa ni nak berwed nama dia? Berwed si bawa kau ni mana lupa loko lewed dah? Parmi kli dek kuah petunjuk yang kedua nak faham na? Kiki tegak muda kapa kau ni? Apa ni nak? Never ever wedan kau tak kedua ni lama. Lila si muna kau papa muka kani mau.Kedua tamu dok lebola wedu leko lepuan bubu mewe dok tali pani tu nawa mewe moha inalo. Wakota wewe de blok polele tafi no di lebe ni elwe blok tato da de blok ni mota tubi no kopi no poro ga wewe de blok ni. Samari da di la no kwe lemuna. Chadi gada wiza ga neka kru solo ga mutna da kani ya.Bua zuko dule kuda penyuto zuhu kesayuan babu mi uke poprapa Muba hibu dimula sono dimu dodi kwa dodi komu tuko kwa Buki bagi sulo dia suku sanyombi weda mudana do Sarana kisi dega mudaga kwa kuwa zinagia Dila no kwe taluma kuyo kwa wibloya sibwa doko naibani Tuto kibala nito kibalaOh, puetopa togi balakola degi.